Okay, ba. Channel dini ma channel blue screen window time ma blue screenတက်အကြောင်းပေါ့နော်ကျွန်တော်ရှင်းပြသွားမှာပါဟုတ်ကဲ့ပါဗီဒီယိုလေးကိုအစားဆုံးကြည့်လဲအောင်ကျွန်တော်တို့ဟုတ်ကဲ့ပါကျွန်တော်အပေါ်မှာစာတွေ့အနေနဲ့ကျွန်တော် blue screen ဖြစ်ရတဲ့အကြောင်းများဆိုတဲ့က memory hard disk ကျွန်တော် graphic အကြောင်းလေးကိုအကျဉ်းချုပ်ပြီးတော့ဆွေးနွေးတင်ပြသွားပါတယ်ဒီ video file လေးမှာတော့ကျွန်တော်က memory အကြောင်းလေးပေါ့ memory ကြောင့်ဖြစ်တဲ့ blue screen အကြောင်းကိုအသေးစိတ်ကလေးဖြစ်ရှင်းပုံလေးပြောပြသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါလိုက်ပြီးတော့ကြည့်လိုက်ကြအောင်ကျွန်တော်တို့ဒီလိုဖြစ်ပြီဆိုဒီ error code ပေါ်လာပြီဆိုရင်ကျွန်တော် set ကို restart ချရတော့မယ် set ကို restart ချပြီးတော့ပြန်ထက်လာရင်ကျွန်တော်တို့ run box ပေါ့နော်ကျွန်တော် window R ဖြစ်ဖြစ်window 10ရဲ့ corona ဖြစ်ဖြစ်အမှကျွန်တော်တို့ခေါ်လိုက်ပါမယ် run box ကိုခေါ်ပြီးရင် mtsched เนาะmemory down connect to ကိုခေါ်လိုက်ပါမယ်ခေါ်လိုက်ပြီးတော့တက်လာရင်သူကကျွန်တော် restart ဆိုတဲ့ box လေးကိုတောင်းပါတယ် restart chat program ဆိုတဲ့ box လေးတောင်းပါတယ်အမှကျွန်တော်တို့ chat program လုပ်ပါမယ်မလုပ်ခင်မှာကျွန်တော်တို့ကဘာလုပ်တယ်လဲဆိုတော့ software အသစ်တွေတွင်းမိသလားကိုကကိုကွန်ပျူတာကိုပြန်စစ်ပါမယ် software အသစ်တွေတွင်းမိပြန်ဖြုတ်မယ်အဲ့ဒါကိုဖြုတ်တာ control panel ထဲမှာပေါ့နော် control panel ထဲကိုသွားမယ် control panel ထဲမှာအကြီးဖြစ်နေကျွန်တော် less icon ဖြစ်နေ small icon ပြောင်းမယ် small icon ပြောင်းမှကျွန်တော်တို့နောက်ထပ် program feature တို့เนาะအခုတော့မှလည်း program feature တွေပဲပေါ်မှာပေါ့နော်အဲ့ဒါကိုသွားမယ် program feature ကိုသွားပြီးတော့ကျွန်တော်တို့ program feature မှာအသစ်တော့ software တွေတွန်းထားခဲ့ရင်ရှိပါလိမ့်မယ်မရှိကိုကမရှိဘူးတွန်းမထားဘူးဆိုလည်းပြဿနာမရှိပါဘူးဒါဆိုရင်တော့အဲ့ဒါစစ်ကြည့်ရပါတော့တွန်းထားတဲ့လူတွေတွေ့ပါမတွန်းရင်ဒီအဆင့်ကိုကြော်လို့ရပါတယ်နောက်ပြီးတော့ကျွန်တော်တို့ head ကိုကျွန်တော်တို့ရှင်းလင်းမှုတွေလုပ်မလား registry ကိုရှင်းလင်းမှုလုပ်မလားအဲ့ဒါရဲ့အတွက်ကိုကျွန်တော်တို့က command လေးကိုခေါ်လိုက်ပါမယ် command လေးကိုခေါ်လိုက်ပြီးတော့ကျွန်တော်တို့ command ပေါ်လာပြီဆိုရင်ကျွန်တော်တို့ရက်ထည့်မယ် command လေးရှိပါတယ်အဲ့ဒါတော့ sfc scan now မှာเนาะfsc scan now ဖြစ်ပါတယ် fsc scan now ဆိုတာကျွန်တော်တို့အကုန်လုံးကိုစစ်ချင်းပါเนาะအကောင် registry တွေစစ်မယ်ကျွန်တော် head error တွေစစ်မယ်အဲ့ဒါအကုန်လုံးကိုကျွန်တော်တို့တရားရကတော့ပြည့်အထိစောင့်ပေးလိုက်ပါမယ်အဲ့တော့အကောင်တွေအတွက်ကိုကျွန်တော်တို့တရားရကတော့နည်းနည်းတော့ second performance ပေါ်မူတည်ပြီးတော့ကျွန်တော်ထင်ပါတယ်Windows 10တင်တဲ့set တွေအများစုကတော့ performance ကောင်းမယ်လို့ထင်ပါတယ်ကျွန်တော် set တင်တော့10မိနစ်15မိနစ်ပါပဲ performance ပေါ်မူတည်ပြီးတော့တရားရကတော့ပြည့်တဲ့အထိစောင့်ပေးလိုက်ပါပြီးရင် restart ချပေးလိုက်ပါဟုတ်ကဲ့ပါအဲ့ဒါဆိုရင်ကောင်းမွန်စွာပြန်လဲအလုပ်လုပ်ပါလိမ့်မယ်air blue screen air လည်းရှင်းလင်းပြီးသားဖြစ်ပါလိမ့်မယ်ခင်ဗျာဟုတ်ကဲ့ပါနော်ကျွန်တော်ကhead နဲ့ကျွန်တော်တို့ driver ရဲ့ error code နဲ့ဖြည့်ရှင်းနည်းကိုကျွန်တော်က miss video ကိုဘာကြောင့်လဲဆိုတော့ဒီ video file မှာတစ်ဆက်တည်းမတင်ပြခြင်းအကြောင်းရင်းက miss video ကို problem တစ်ခုကိုထိတိမိမိနဲ့ဖြည့်ရှင်းပုံဖြည့်ရှင်းနည်းသိအောင်လို့ကျွန်တော်ကတစ်ခုပဲ memory တစ်ခုပဲအဖြစ်များဆုံးပေါ့နော်အဲ့ဒါလေးကိုပဲကျွန်တော်ကရွေးချယ်ပြီးတော့တင်ပြလိုက်တာဖြစ်ပါတယ်ခင်ဗျာနားလည်မယ်လို့လည်းထင်မြင်မိပါတယ်ဟုတ်ကဲ့ပါကျွန်တော်နောင်လာမယ့်ဗီဒီယိုဒီမှာလည်း head error code တွေdriver error code တွေကိုကျွန်တော် driver error code software error code တွေကိုကျွန်တော်တင်ပြဆွေးနွေးသွားပါမယ်စောင့်မျှော်အားပေးကြပါအောင်ခင်ဗျာကျွန်တော်ရဲ့ page မှာလည်းဗီဒီယိုဖိုင်များကိုစင်စက်မပြတ်တင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာအားပေးကြပါခင်ဗျာကျေးဇူးတင်ပါတယ်တာရဲ့ပျော်ရွှင်တော့နေလေးတနေ့ဖြစ်ပါစေခင်ဗျာ